င်္ဂလာပါရှင်။တန်လွင်ထိုင်းရဲ့ International Weekly Review အစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီအစီအစဉ်မှာကမ္ဘာသတင်းဌာနကြီးတွေမှတပတ်အတွင်းဖော်ပြခဲ့ကြတဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားပါမယ်။ယခုတစ်ပတ်တင်ဆက်ပေးသွားမယ့်သတင်းတွေကတော့ဟစ်တလာနဲ့ပတ်သက်တဲ့မှတ်ချက်တွေကြောင့်ထရန့်ကိုဟဲရစ်ကဖက်ဆစ်ဝါဒီလို့ခေါ်ခဲ့တဲ့သတင်း။ကက်ရှမီးယားမှာစစ်သွေးကြော်တွေရဲ့တိုက်ခိုက်မှုကြောင့်ရွှေပြောင်းလူသမားတွေသေဆုံးခဲ့တဲ့သတင်းနဲ့ဂါဇာမှာအပြည့်အခက်ရရည်အဓိကကျတယ်လို့တရုတ်သမ္မတပြောလိုက်တဲ့သတင်းရုရှားမှာမြောက်ကိုရီးယားတပ်ဖွဲ့ဝင်3000ထံမှနေလေ့ကျင့်နေတဲ့သတင်းတွေနဲ့အတူတီရီလင်ကာရှိကဘာလက်ခရီးသွားနေရာတွေကိုတိုက်ခိုက်မှုဖြစ်လာနိုင်တယ်လို့အမေရိကန်နဲ့အစ္စရေးသတိပေးလိုက်တဲ့သတင်းစားရဲစိတ်ဝင်စားဖွယ်ရာသတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်ဒေါ်နယ်ထရန့်ကဟစ်တလာကိုချီးမွမ်းခံဖွင့်ပြီးနောက်သူဟာဖက်ဆစ်ဝါဒီတယောက်ဖြစ်ပြီးအမတန်မှတည်ငြိမ်မှုမရှိသူဖြစ်တယ်လို့ကမလာဟဲရစ်ကပြောပါတယ်နိုဝင်ဘာလ5ရက်သမ္မတရွေးကောက်ပွဲအတွက်ကိုယ်စားလှယ်နှစ်ဦးစလုံးအနိုင်ရရှိရေးအရေးကြီးတဲ့ပန်ဆယ်ဗေးနီးယားပြည်နယ်မှာဒီမိုကရက်တူသမ္မတဟဲရစ်ကအဲ့ဒီအတိုင်းပြင်းပြင်းထန်ထန်ပြောဆိုလိုက်တာဖြစ်ပါတယ်။မဲပေးမဲ့ပြည်သူတွေဟာဒီမိုကရေစီကိုစောင့်ရှောက်ကြသလိုအာဏာရှင်တွေနဲ့ဖက်ဆစ်တွေကိုအထင်ကြီးလေးစားတဲ့အမေရိကန်သမ္မတတဦးမရှိတော့အောင်လှုပ်ကြရမယ်လို့ဟဲရစ်ကပြောပါတယ်။Republican ကိုယ်စားလှယ်လောင်းထရန့်ကနာဇီခေါင်းဆောင်နဲ့ဒုတိယကမ္ဘာစစ်အတွင်းပါဝင်ခဲ့တဲ့သူ့ရဲ့စစ်တပ်ပေါ်ချီးမွမ်းခံဖွင့်ခဲ့ပါတယ်။ဟစ်တလာလည်းကောင်းတဲ့တချို့အရာတွေပြုလုပ်ခဲ့ပြီးအမေရိကန်စစ်တပ်အားဟစ်တလာလိုစစ်ကောင်းဆောင်တွေလိုချင်တယ်လို့ထရန့်ကလူထုစုဝေးပွဲမှာပြောဆိုခဲ့ပါတယ်။အမေရိကန်ဒီမိုကရေစီအပေါ်ဒေါ်နယ်ထရန့်ရဲ့ဂုဏ်ယူလိုမှုနဲ့ပတ်သက်လို့စိုးရိမ်စရာတွေထွက်ပေါ်နေချိန်မှာသူ့ရဲ့ကာလကြာရှည်အရာရှိဟောင်းဂျွန်ကယ်လီကထရန့်ဟာဖက်ဆစ်ခေါင်းဆောင်ဟောင်းတွေကိုသဘောကျနေတာအသေးစားပဲလို့ပြောပါတယ်။ဒေါ်နယ်ထရန့်ကသူ့သမ္မတဖြစ်လာရင်ရုရှားယူကရိန်းစစ်ပွဲကိုချက်ချင်းအဆုံးသတ်ပစ်မယ်လို့လည်းအာဝဆုံးရှွှင်ရှွှင်ပြောဆိုထားပါတယ်။ထရန့်အနေနဲ့သမ္မတရာထူးပြန်လည်တာဝန်မယူသင့်ဘူးဆိုရယ်ပြောဆိုမှုတွေကအမေရိကန်အစိုးရရဲ့အဖွဲ့ဝင်တွေအကြားကြဲကြဲလောင်လောင်လဲထွက်ပေါ်နေပါတယ်။ရွေးကောက်ပွဲနီးကပ်လာချိန်သဘောထားစစ်တမ်းတွေမှာဖော်ပြထားတာကဟဲရစ်ဟာထရန့်အပေါ်အနှဲငယ်အသာစီးရထားပေမဲ့ပြက်ပြက်သားသားအနိုင်ရဖို့ကတအူးစလုံးအတွက်ခက်ခဲနိုင်ကြောင်းဖော်ပြနေပါတယ်။ထရန့်ဟာအမေရိကန်ရဲ့ကောင်းကျိုးနဲ့လုံခြုံရေးအတွက်အန္တရာယ်ကောင်ဖြစ်တယ်လို့လည်းဟဲရစ်ကပြောကြားပါတယ်။အိန္ဒိယနိုင်ငံကက်ရှမီးယားဒေသမှာအစိုးရအစ်ဖွဲ့စည်းပြီးရပ်ပိုင်းအကြောင်းဥမင်လိုင်ကောင်းတစ်ခုတိစောက်နေတဲ့နေရာအနီးမှာစစ်သွေးကြွတွေရဲ့ပြစ်ခတ်တိုက်ခိုက်မှုကြောင့်ရွှေပြောင်းအလုံသမား6ဦးနဲ့ဆရာဝန်2ဦးအပါအဝင်လူ9ဦးသေဆုံးခဲ့ကြောင်းအရာရှိတွေကပြောပါရယ်။ဆယ်စုနဲ့တစုအတွင်းပထမဆုံးရွေးကောက်ပွဲအနိုင်ရပြီးနောက်အဲ့ဒီဒေသမှာအတိုက်အခံမဟာမိတ်အဖွဲ့ကယခုလအတွင်းအာဏာရလာခဲ့ပါရယ်။အဲ့ဒီဒေတာရဲ့အထူးအခြေအနေတတ်မှတ်ချက်ကိုပယ်ဖြတ်ပြီးဂျမ်မူးကက်ရှမီးယားနဲ့လာကဒတ်ဒေတာကိုဖက်ဒရယ်အုပ်ချုပ်တဲ့ဒေတာနှစ်ခုအဖြစ်ပိုင်းခြားလိုက်ပြီးနောက်အဲ့ဒီပါတီပထမဆုံးအနိုင်ရခဲ့တာဖြစ်ပါတယ်။တရုတ်ပါကစ္စတန်တို့နဲ့ထိစပ်နေတဲ့စစ်ရေးအရဗျူဟာကြတဲ့လာကဒတ်ဒေတာကိုရာသီမရွေးထောက်ပံ့ပို့ဆောင်နိုင်ရည်ရည်ရွယ်ပြီးစောင့်လုပ်နေတဲ့ဥမင်လန်တခုမှာအလုံးလုံးနေသူရွှေပြောင်းအလုံသမား6ဦးဟာစစ်သွေးကြွတွေရဲ့လက်ချက်ကြောင့်တေဆုံးခဲ့ရပါတယ်။ပုဂ္ဂလိကဆောက်လုပ်ရေးကုမ္ပဏီထဲကိုစစ်သွေးကြွနှစ်ဦးရောက်ရှိလာပြီးညစာစားနေကြတဲ့အလုံသမားတွေကိုပြစ်ခတ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့အမည်မဖော်လိုတဲ့အကြီးတန်းအရာရှိတဦးကပြောကြားပါရယ်။တိုက်ခိုက်မှုတွင်ဆောက်လုပ်ရေးကုမ္ပဏီဝန်ထမ်းတွေဖြစ်တဲ့ဆရာဝန်2ဦးနဲ့ရွှေပြောင်းအလုံသမား6ဦးဟာသေဆုံးခဲ့ရပြီးအများအပြားဒဏ်ရာရရှိခဲ့တယ်လို့ရဲတပ်ဖွဲ့ကပြောပါရယ်။ပါကစ္စတန်အကြမ်းဖက်အဖွဲ့ရဲ့အဖွဲ့ခွဲဖြစ်တယ်လို့အိန္ဒိယအရာရှိတွေကယုံကြည်ထားတယ်။တော်လန်ရဲတပ်ဦးအဖွဲ့ကသူတို့လက်ချက်ဖြစ်တယ်လို့ပြောထားတဲ့ post တစ်ခုဟာလူမှုမီဒီယာမှာပြန့်နှံ့နေပါတယ်။တိုက်ခိုက်မှုနောက်ွယ်ကပါဝင်သူတွေကိုချမ်းသာပေးမှာမဟုတ်ပဲမိမိတို့လုံခြုံရေးတပ်ဖွဲ့တွေကပြင်းပြင်းထန်ထန်တုံ့ပြန်သွားမယ်လို့အိန္ဒိယပြည်ထရေးဝန်ကြီးကပြောဆိုထားပါတယ်။အိန္ဒိယနဲ့ပါကစ္စတန်တို့ကကက်ရှမီးယားကိုအပြည့်အဝပိုင်တယ်လို့အပြန်အလှန်ပြောဆိုနေကြပေမဲ့ဒဇယ်တစ်ပိုင်းကိုစီပဲသူတို့အုပ်ချုပ်နေတာဖြစ်ပါတယ်။ဂါဇာကမ်းမြောင်ဒေသမှာစောစောစီစီအပြစ်ခတ်ရက်စဲရေးနဲ့စစ်ပွဲအဆုံးသတ်ရေးဟာဒေသဆိုင်ရာတင်းမာမှုလျှော့ချရေးအတွက်အဓိကကျတယ်လို့တရုတ်သမ္မတရှီကျင့်ဖင်က BRICS ညီလာခံမှာပြောကြားပါတယ်။အီရန်သမ္မတမာဇော့ပီဇက်ခီယန်နဲ့ရုရှားမှာတွေ့ဆုံချိန်ရှီကျင့်ဖင်ကအဲ့ဒီအတိုင်းပြောကြားခဲ့တာဖြစ်တယ်လို့စင်ဝါသတင်းကဖော်ပြပါတယ်။ဂါဇာမှာပရိပခအဆုံးသတ်ရေးကမ္ဘာတဝန်းနိုင်ငံတွေကတောင်းဆိုထားပြီးအမေရိကန်နိုင်ငံသားရေးဝန်ကြီးကအစ္စရေးဟားမတ်စစ်ပွဲအဆုံးသတ်ရေးအဖြေထွက်အောင်ကြိုးပမ်းနေချိန်မှာတင်းမာမှုတွေတိတိတတ်တာမြင့်တက်နေတာပါ။ဂါဇာရှိဟားမတ်ကိုထောက်ခံနေတဲ့ဒေသရင်းအီရန်ထောက်ပံ့နေတဲ့လက်နက်ကိုင်အဖွဲ့တွေကအစ္စရေးနဲ့ပင်လယ်နီရှိသင်္ဘောတွေကိုတိုက်ခိုက်နေပါတယ်။လက်ဘနွန်ရှိအီရန်မဟာမိတ်ဟစ်စ်ဘိုလာအဖွဲ့ကိုအစ္စရေးကဝေဟင်ကရောမြေပြင်ကပါထိုးစစ်ဆင်နေပါတယ်။
နိုင်ငံတကာနဲ့ဒေတာဆိုင်ရာပြောင်းလဲမှုတွေရှိပေမဲ့အီရန်နဲ့မိမိတို့ကြားခင်မင်းနဲ့ဆက်ဆံရေးအပြောင်းလဲရှိမှာမဟုတ်ဘူးလို့ရှိကပြောပါတယ်။အီရန်ဟာဒေတာဆိုင်ရာနဲ့နိုင်ငံတကာဩဇာလွှမ်းမိုးမှုရှိတဲ့နိုင်ငံတစ်နိုင်ငံဖြစ်ပြီးတရုတ်နဲ့ခင်မင်းနဲ့လက်တွဲပေါ်နိုင်ငံဖြစ်တယ်လို့လည်းရှိကပြောပါတယ်။ တရုတ်ကအမေရိကန်နဲ့စန်းကျင်တဲ့နိုင်ငံတွေနဲ့ဆက်ဆံရေးတိုးမြင့်နေပေမဲ့ရုရှားနဲ့မြောက်ကိုရီးယားဆက်ဆံရေးပုံမနီးကပ်လာမှုနဲ့ပတ်သက်လို့စိုးရိမ်နေပါတယ်။ရုရှားတို့မြောက်ကိုရီးယားစစ်သား၃000ထက်မနည်းစေလွတ်ထားပြီးလေ့ကျင့်နေတယ်လို့အမေရိကန်ကပြောပါတယ်။ ယူကရိန်းစစ်ပွဲမှာမြောက်ကိုရီးယားစစ်သားတွေရုရှားဘက်ကဝင်တိုက်ခိုက်ပေးခဲ့မယ်ဆိုရင်သူတို့ဟာတရားဝင်ပြစ်မှတ်တွေဖြစ်လာလိမ့်မယ်လို့ဝါရှင်တန်ကသတိပေးထားပါတယ်။ယူကရိန်းပြည်ပခန့်တဲ့ကြုံနေချိန်မှာရုရှားနဲ့မြောက်ကိုရီးယားကြားစစ်ရေးအပအဝင်ဆက်ဆံရေးတွေတိုးမြင့်ထားပြီးပျောင်းယန်းကမော်စကိုစစ်တပ်တွေအတွက်လက်နက်ခဲယံတွေထောက်ပံ့နေခဲ့တာကြားပြီးဖြစ်ကြောင်းဝါရှင်တန်ကပြော
ောက်တိုင်းနဲ့တဲမောင်မှုတွေမြင့်တက်လာနိုင်ကြောင်းနေတိုးအဖွဲ့အတွင်းရေးမှူးချုပ်ကလည်းသတိပေးထားပါတယ်။တောင်ကိုရီးယားထောက်လန်းရေးကဒီသတင်းကိုအစောဆုံးဖော်ပြခဲ့တာဖြစ်ပြီးမြောက်ကိုရီးယားကတပ်ဖွဲ့ဝင်တွေရုရှားသို့ဆေးလွတ်ထားတာမရှိဘူးလို့ပြောဆိုထားပါတယ်။ပျုံယန်းစစ်သားတွေရုရှားသို့ရောက်ရှိနေတယ်ဆိုတဲ့သတင်းတွေနဲ့ပတ်သက်လို့ရုရှားနိုင်ငံသားကြီးကလည်းမှတ်ချက်ပြုထားတာမရှိပါဘူး။ဒီဇင်ဘာလအထိမြောက်ကိုရီးယားကရုရှားသို့တပ်ဖွဲ့ဝင်တပေါင်းအထိချထားဖို့ပြင်ဆင်နေကြောင်းတောင်ကိုရီးယားကပြောပါတယ်။ရုရှားသို့တပ်ဖွဲ့ဝင်တွေစေလွတ်နေမှုရပ်တန့်ရေးဂျာမနီကမြောက်ကိုရီးယားတန်အမတ်ကိုဆင့်ခေါ်ပြီးတတိပေးထားပါတယ်။မြောက်ကိုရီးယားရဲ့ယခုလိုလုံရက်နဲ့ပတ်သက်လို့မဟာမိတ်တွေဆက်ချင်းအရေးယူဆောင်ရွက်ကြဖို့လိုတယ်လို့ယူကရိန်းကပြောဆိုထားပါတယ်။တီဗီလင်ကာနိုင်ငံကန်ယူရန်ဒေတာရှိကမ္ဘာလက်ခရီးသွားနေရာတွေတိုက်ခိုက်ခံရနိုင်ကြောင်းအမေရိကန်နဲ့အစ္စရေးနှစ်နိုင်ငံလုံးကသတိပေးချက်ထုတ်ပြန်ထားပါတယ်။အရူဂန်ပင်လယ်အော်ရှိလူကြိုက်များတဲ့ခရီးသွားနေရာတွေကိုတိုက်ခိုက်လာနိုင်တယ်ဆိုတဲ့ယုံကြည်ရတဲ့သတင်းရရှိထားကြောင်းတီဗီလင်ကာရှိအမေရိကန်တန်ယုံကပြောပါတယ်။တန်ယုံဝန်ထမ်းတွေအနေနဲ့အဲ့ဒီဒေတာကိုနောက်ထပ်အသိပေးချက်မထုတ်ပြန်ခင်အချိန်ထိမသွားကြဖို့တန်ယုံရဲ့ကြေညာချက်မှာသတိပေးထားပါတယ်။အမေရိကန်နိုင်ငံသားတွေအနေနဲ့အဲ့ဒီဒေတာကိုရှောင်ရှားကြဖို့လည်းတန်ယုံကသတိပေးထားပါတယ်။အရူဂန်ပင်လယ်အော်မှာရှိနေတဲ့အစ္စရေးနိုင်ငံသားတွေချက်ချင်းထွက်ခွာကြဖို့အစ္စရေးအစိုးရကအမျိုးသားလုံခြုံရေးကောင်စီကိုကိုးကားပြီးအသိပေးထားပါတယ်။တီဗီလင်ကာရှိကမ္ဘာလက်ခရီးသွားနေရာတွေနဲ့ကန်ယူရန်ဒေတာတွေတိုက်ခိုက်ခံရနိုင်တဲ့အန္တရာယ်အလွန်မြင့်မားကြောင်းအစ္စရေးကပြောပါတယ်။တီဗီလင်ကာတောင်ပိုင်းနဲ့အနောက်ပိုင်းရှိမြို့တွေစီခရီးသွားလာရေးအန္တရာယ်သတိပေးချက်အဆင့်၄ထိတိုးမြင့်ထားပါတယ်။တီဗီလင်ကာတို့ရောက်ရှိနေတဲ့မိမိနိုင်ငံသားတွေအနေနဲ့နိုင်ငံတွင်းကထွက်ခွာကြဖို့ဒါမှမဟုတ်လုံခြုံရေးအင်အားကောင်းကောင်းချထားတဲ့မြို့တော်ကိုလံပိုကိုတွားရောက်ကြဖို့အမေရိကန်နဲ့အစ္စရေးကသတိပေးထားပါတယ်။ဒါပေမဲ့သူတို့ရဲ့သတိပေးချက်တွေမှာဖြစ်လာနိုင်တဲ့တိုက်ခိုက်မှုသဘောတဘာဝကိုလည်းမဖော်ပြထားသလိုဘယ်အဖွဲ့အစည်းကတိုက်ခိုက်လာနိုင်တယ်ဆိုတာကိုလည်းမဖော်ပြထားပါဘူး။ဗုဒ္ဓဘာသာလူများစုရှိတဲ့တီဗီလင်ကာမှာဂါဇာရှိအစ္စရေးစစ်ပွဲကိုကန့်ကွက်ဆန္ဒပြမှုတွေရှိနေပေမဲ့2019နောက်ပိုင်းအကြမ်းဖက်တိုက်ခိုက်မှုလုံးဝမရှိခဲ့ပါဘူး။တန်လင်းထိုင်းရဲ့ International Weekly Review အစီအစဉ်ကနေအော်တိုဘာလနောက်ဆုံးပတ်အတွင်းကမ္ဘာတစ်ဝှမ်းမှာဖြစ်ပွားခဲ့တဲ့ထူးခြားဖြစ်စဉ်သတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါ။ဒီအစီအစဉ်ကိုအပတ်စဉ်တနင်္ဂနွေနေ့တိုင်းမှာတင်ဆက်ပေးသွားမှာဖြစ်လို့နောက်ပတ်တွေမှာလည်းစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်။တန်လင်းထိုင်းရဲ့သတင်းထုတ်လွှင့်မှုတွေကို Facebook, Telegram, YouTube, Website နဲ့တန်လင်းထား Application ကနေလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။